အားလုံးကိုယေရှုနာမ၌မင်္ဂလာပါလို့နှုတ်ခွန်းဆက်သားပါတယ်ဒီနေ့ကဆိုရင်2020ဇွန်လတရက်ဖြစ်သွားပါပြီဒီကနေ့ကျွန်တော်တို့ဝင်ခနေတဲ့တမန်တရားကိုမှကန်စွာပိုင်းခြားခြင်းအပိုင်း32ကျွန်တော်တို့ဝင်ခပြီးဖြစ်ပါတယ်ဒီနေ့တော့အပိုင်း33ဝင်ခမှာဖြစ်ပါတယ်ဒါကြောင့်မလို့ချစ်တော်ညီကိုတို့ဒီကနေ့ကျွန်တော်ဝင်ခမ်းမဲ့အကြောင်းအရာကလည်းလူဒီခဏမေးတတ်တဲ့အကြောင်းအရာလေးဖြစ်ပါတယ်ကျွန်တော်တို့ရဲ့အဖွဲ့နာမည်လေးကတော့မြန်မာကျေးဇူးတော်တာသနာပြုလုပ်ငန်းမြန်မာ Grace Ministry ဖြစ်ပါတယ်ဒီကနေ့ဝင်ခမ်းမဲ့အကြောင်းအရာလေးကတော့မိုးရှိကဘာကြောင့်ခန္ဓာပြီးဝင်ခွင့်မရတာလဲခန္ဓာပြမဝင်ဘူးဆိုရင်ရောသူကကောင်းကျင်ပုံမှရောက်မှရောက်ပါမလားဆိုပြီးတော့ကျွန်တော်တို့ကိုမေးမြန်းတဲ့လူတွေအများကြီးရှိပါတယ်ဒါကြောင့်ဘာကြောင့်သူမဝင်ရတာလဲဆိုတာကိုဒီကနေ့ကျွန်တော်ဝင်ခမ်းမယ်ပြီးတော့ဘာကြောင့်မဝင်တယ်လဲဆိုတာကိုသိပြီးတဲ့အခါမှာခန္ဓာပြမရောက်တဲ့လူတိုင်းဟာကောင်းကျင်ပုံရောဝင်ခွင့်မရဘူးလားဆိုတဲ့အကြောင်းအရာလေးကိုလည်းဝင်ခန်းမှာဖြစ်ပါတယ်တောလျာကျမ်းအခန်းကြီး20အငယ်1ကနေ12အငယ်1ကနေ12ကိုကျွန်တော်ကြည့်မယ်ဆိုလို့ရှိရင်မိုးရှိကအေကုတုပီကနေဣတရီလလူမျိုးကြီးယောက်ျားကြီးပဲ6သိန်းကိုသူကခေါ်ထုတ်လာခဲ့တယ်မိမနဲ့ကလေးတွေမပါဘူးပရိသတ်ဒီကလည်းစားဆရာတောက်ဆရာရည်မရှိလို့မိုးရှင်နဲ့အာယုံကိုသူတို့ကရှူဝေးပြီးတော့ဆန္ဒပြကြတယ်အဲ့ဒီမှာဘသူကတည်သွားလဲဆိုတော့ကာဒီရှအယမှာသူတို့ရောက်လာတဲ့အခါမှာမိုးရှင်ရဲ့နှမမီရီအန်လည်းတည်သွားတယ်အဲ့ဒီမှာပဲသူတို့တူကြတယ်ပြီးတော့သူတို့စိတ်ဓာတ်ကြတာဒီလက်ပါမှာပေါ့ငါတို့နဲ့တရိษံများကိုတည်စီချင်းကထာဝရဘုရားပြိတ္တကိုဤတော်တို့မဲကြောင့်ဆောင်တလေတဲ့ငါတို့ကိုအကုတုပြီမှထွက်စီပြီးတော့ဤသို့တော်အရတုအဘဲကြောင့်ဆောင်ခဲ့တလေတဲ့ဤအရကလေလုံးစရာလဲမကောင်းဘူးတဲ့တင်မောတဖားပြင်စပိပြင်နဲ့တလဲပြင်ဆိုက်ရဆိုက်စရာမကောင်းတဲ့တောက်ဆရာကြီးလက်မရှိမိုးရှိကပြည်တင်ပြီးတော့မှဆန္ဒပြကြတယ်သူတို့တော်တော်ပဲဒေါတာထွက်ကြတာပေါ့နော်မိုးရှိနဲ့အာယုံကိုသူတို့ကအပြည့်တင်ဝေဖန်ကြတယ်မိုးရှိနဲ့အာယုံတို့ဒီလူအစုဝေးမှထွက်၍တဲ့ပရိသတ်ရှိဝေးရတဲတော်တကားတို့တွားသဖြင့်ပြည့်ဝလျက်နေကြစဉ်ထာဝရပြည့်ဘုံတော်ထင်ရှားတယ်တဲ့သူတို့ပြတနာနဲ့ကြုံတဲ့အခါမှာပရိသတ်ဖက်ကိုမလှည့်ဘူးမောရှိနဲ့အာယုံကဖျားစီကိုတုံးဝင်ချိကတ်တယ်ဆိုတာကိုဒီမှာတင်ခါစာတစ်ခုကျွန်တော်တို့တွေ့ပါတယ်အဲ့ဒါနဲ့ဖျားသခင်ကဘာပြောတယ်လဲဆိုတော့တင့်အကိုပါလျက်ပရိသတ်များကိုစုဝေးစေပါတဲ့သူတို့ရှိမှကြောက်ကိုမှားထားပါတဲ့ကြောက်ကြီးမိမိကြီးကိုပေးလိမ့်မယ်တဲ့အဲ့ဒီလိုဘုရားကမွန်ရှိကိုမှားတာထို့သူတင်ဒီကြောက်ထက်ကကြီးကိုထွက်စေ၍ပရိသတ်များနဲ့သူတို့တိရစ္ဆာန်များတို့အားတောက်ဖို့ကြီးကိုပေးရမည်ဟုမွန်ရှိအားမိတော်မူသည့်အတိုင်းမွန်ရှိသည်လှန်တန်တော်ကိုထာဝရဘုရားရှိတော်ကယူ၍အာယုံပါလျက်ပရိသတ်တို့ကိုကြောက်ရှိမှရှုဝေးစိတ်ပြီးလျှင်အချင်းတပုံတို့နားထောင်ကြတော့ငါဒီတင်တို့အဖို့ဤကြောက်ထက်ကရည်ကိုထွက်စေရမလို့ဟုဆိုလျက်မိမိလက်ကိုဆန့်၍ကြောက်ကိုလှန်တန်နှင့်နှစ်ချိန်ရိုက်သည်ဖြင့်ရည်ဒီများစွာထွက်၍လူပရိသတ်နှင့်တိရစ္ဆာန်တို့ဒီတောက်ရကြ၏တဲ့
ပရိသတ်တွေရဲ့စုပူမှုတောင်းကြမှုပြည့်တင်မှုဝေဖန်မှုဒါကိုမောရှိကမခံနိုင်တော့ဘူးဖျားမှာခိုင်းတာမမှာပဲနဲ့လှန်တန်ကိုယူပြီးတော့မှအဲ့ဒီကြောက်ကိုနှစ်ချက်ရိုက်ပလိုက်တာအချင်းတပုံတော့ဆိုပြီးတော့အမျက်ထွက်တာပေါ့ဗျာရည်တော့ထွက်ပါရဲ့ဒါပေမဲ့အဲ့ဒီအချိန်ကစပြီးတော့ဖျားသခင်ကမောရှိကိုပြောတယ်ငါ့ကိုမယုံမသိပြုတဲ့အတွက်ကြောင့်မြင့်အကိုရောနေရောခန္ဓာပြုဝင်ခွင့်မရှိတော့ဘူးဆိုတာအခန့်ငယ်ဆင်းနှစ်မှာကျွန်တော်တို့သိရပါတယ်ထာဝရဖျားကလည်းတည်တည်ငါ့ကိုမယုံကြည်ဣတရီလအမျိုးသားတို့ရှိမှငါ့ကိုမယုံသေးမယုံမသိပြုတော့ကြောင့်ဤပရိသတ်တို့အားငါပေးတော်ပြီတို့တည်တည်ပို့ဆောင်တော့အခွင့်ကိုမရကြဘူးမောရှိနဲ့အာယုန်ကိုမိတ်တော်မူ၏ငါကမယုံမသိလို့တယ်တဲ့ဘုရားသခင်တိကောအခန်းကြီး30ခန်းငယ်လေးမှာကြည့်လို့ရှိရင်အဲ့ဒီကြောက်ကမလဲဆိုရင်ခရစ်တော်ကိုယ်တိုင်ပဲဖြစ်တယ်တနည်းအားဖြင့်ပြောမယ်ဆိုရင်မောရှိကခရစ်တော်ကိုနှစ်ချက်ရိုက်ထက်လိုက်တာနော်ခရစ်တော်ကိုနှစ်ချက်ရိုက်ပလိုက်တာဒေါတာထွက်ထွက်နဲ့ရိုက်တာပေါ့နော်အဲ့ဒါကြောင့်ဘုရားကိုမယုံမသိလို့လို့ဝင်ခွင့်မရတော့ဘူးဆိုတာကိုကျွန်တော်တို့တွေ့ရတယ်။တရားဟောရာကျမ်းအခန်းကြီး30နဲ့1တရားဟောရာကျမ်းအခန်းကြီး30နဲ့1အခန်းငယ်51မှာအကြောင်းမူကားတင်တို့ဒီဇိနာတော့ကာဒီရှမေရိဘဆိုင်ရင်တွင်နာ၌ဣတရီလအမျိုးသားတို့ရှိမှငါကမယုံမသိပြုတ်၍ပြင်းမကြပြီတဲ့ခန်းငယ်50နှစ်မှာတော့ထုတ်ကြောင့်ဣတရီလအမျိုးသားတို့အားငါပြီးတော့ပြီတော့တင်းဒီကိုမျက်စိနဲ့မြင်ရတော့လဲထုတ်ပြီတော့ဝင်စားရဟုမောရှိအားမိတ်တော်မူ၏တဲ့ချစ်တော်ကြီးကိုတို့ဒီကနေ့ကျွန်တော်တို့ယုံကြည်သူများရဲ့အတ္တတဲမှာအရှိအသားတည်ရှိတယ်အဲ့ဒီကြီးမားတဲ့အရှိအသားတစ်ခုကပါလဲဆိုရင်မယုံမသိလောက်တာမိမကိုယုံသေးစွာပြုလို့လို့ကျွန်တော်တို့နှုတ်ပတ်တော်ကအတိအကျပြောထားတယ်ဒါပေမဲ့ကျွန်တော်တို့ကပြုစုဖို့နေနေတာတာမယုံသေးဘူးမိမဒီကိုလည်းမယုံသေးဘူးဆရာသမားဒီကိုလည်းမယုံသေးဘူးအဲ့ဒီလိုလုပ်တဲ့အတွက်ကြောင့်ကျွန်တော်တို့စိတ်ဆက်သွားရမယ်လုပ်ငန်းဒီအောင်မြင်မှုအစီအသားဖြစ်တယ်ဆိုတာကိုကျွန်တော်တို့သိရတယ်။ဒါကြောင့်မောရှိကတော့ခန္ဓာပြုဝင်ခွင့်မရှိတော့ဘာဖြစ်လို့လဲဖျားကိုမယုံမသိလုပ်ခဲ့လို့ဒါကြောင့်ယုံသိချင်းဆိုတာနှုတ်အမှုရာကိုယ်အမှုရာစိတ်နှလုံးနဲ့တကယ်ယုံသိမှဘုရားသခင်ကကောင်းချီးပေးတယ်ဆိုတာကိုကျွန်တော်တို့သိရတယ်။ဟာဒီလိုဆိုရင်မောရှိကခန္ဓာပြမဝင်ရတော့ဘူးဆိုရင်ဒီခန္ဓာပြကဘာဆိုလို့တလဲကျွန်တော်တို့အတွက်ခန္ဓာပြကကောင်းကင်နိုင်ငံမဆိုလို့ဘူးခန္ဓာပြကကျွေဝတ်တော်အတ္တအဘဒန် life ကျွေဝတ်တော်အတ္တကိုဆိုလို့တယ်ဒါကြောင့်မောရှိကကျွေဝတ်တော်အတ္တတော်မရလိုက်တော့ပေမဲ့ခရစ်တော်ပြည့်စင်ထားတဲ့အတိုင်းကောင်းကင်နိုင်ငံတော်တော်သူဝင်ခွင့်ရမှာဖြစ်တယ်တေချာပေါက်ပဲ။ဘာဖြစ်လို့လဲလို့ကျွန်တော်တို့ကြည့်တဲ့အခါမှာမာကုအခန်းကြီး9တစ်ကနေဖတ်လို့ရှိရင်ကျွန်တော်တို့တွေ့ရမယ်။ဒီနေ့ခရစ်တော်ကမောရှိတည်တော်တဲ့မောရှိအေလိယအဲ့ဒီနှစ်ယောက်စလုံးတောင်ပေါ်မှာပြန်တွေ့တယ်ဆိုတာကိုကျွန်တော်တို့တွေ့ရခရစ်တော်ဘုရားကအဲ့ဒီတောင်ပေါ်ကိုသွားတယ်
မာကုခန်းကြီးကိုကိုကျွန်တော်တို့ကြည့်လို့ရှိရင်အဲ့ဒီတောင်ပေါ်သွားပြီးတော့ပေတရုရဲ့ယောဟန်ရဲ့ယာကုပ်ကိုခေါ်သွားတယ်ခေါ်သွားတဲ့အခါမှာမိုးရှိနဲ့အလိယာကပေါ်လာတယ်ခရစ်တော်နဲ့သူတို့ကခရစ်တော်အသင်မခခင်မှာပေါ့နော်ခရစ်တော်နဲ့လာပြီးတော့သူတို့ကစကားပြောနေကြတယ်မာကုအခန်းကြီးကိုခန်းငယ်ညမှာအနေငယ်ဖတ်ပါမယ်6ရက်လွန်တော့အခါယေရှုဒီပေတရုယာကုပ်ယောဟန်တို့ကိုခေါ်၍အခြားသူမပါဘဲမြင်လာစွာသောတောင်ပေါ်တွင်စိတ်ကိုရအရတုဆောင်ကြတော်မူ၏တဲ့အဲ့ဒီတောင်ပေါ်ရောက်တော့မှမိုးရှိနဲ့အေလိယကပေါ်လာတယ်ခရစ်တော်ကသူ့ရဲ့ဝတ်လုံဒီကနဲ့အယောင်တောင်းပြီးတော့ဘိုးရောင်ချီနဲ့ပြည့်စုံတယ်အခုတော့လည်းပြောင်းလဲလျက်မြေပေါ်၌အဘေခွာတဲမြမတတ်နိုင်အောင်မိုးပွင့်ကဲ့သို့အလွန်ဖြူလျက်ရှိမိုးရှင်နှင့်အိလိယသည်ထင်ရှား၍ယေရှုနှင့်အတူစကားပြောလျက်ရှိထိုအခါပေတရုကအရှင်ဖျားယေရှာ၌နေပွေကောင်းပါ၏ကိုရောဖို့တက်တဆောင်မိုးရှင်ဖို့တက်တဆောင်အိလိယဖို့တက်တဆောင်တုံးဆောင်တို့ကိုကျွန်ုပ်စောက်ပါစေဟုဆောက်လေဤနော်ပေတုကရောင်ရမ်းပြီးတော့မှပြောတာပါတကယ်ဆောက်တာလည်းမဟုတ်ပါဘူးပြောချင်တာကအဲ့ဒီမှာမိုးရှင်နဲ့အေလိယပေါ်လာတယ်အေလိယကတော့အရှင်လတ်လတ်ကောင်းကင်ဘုံတက်သွားတဲ့လူပဲမိုးရှင်ကတော့တိတ်ပြီးတာကြားလာပြီဒါပေမဲ့ဒီမှာပြန်ပေါ်လာတယ်ဆိုတော့မိုးရှင်ကကျွန်တော်တို့ကောင်းရာဒုက္ခဘုံကိုရောက်နေပြီဆိုတာကျွန်တော်တို့သိရနော်ခန္ဓာပြုဝင်ခွင့်မရှိပေမဲ့ကောင်းကင်ဘုံဝင်มาတော့တိတ်ချပေါ့ပဲဆိုတဲ့ဒီကျမ်းစာအပြင်ကျွန်တော်တို့သိရပါတယ်ဒါကြောင့်ချစ်တော်ညီကိုတို့ဒီကနေ့ကျွန်တော်တို့အသက်တာမှာဒီအကြောင်းအချက်နှစ်ခုကိုသင်္ခါစာယူဖို့ဒီကနေ့ကျွန်တော်ဝင်ငှချင်းနေမိုးရှိခန္ဓာပြုမဝင်ရချင်းဒီဖယားကိုမယုံမသိပြုခဲ့လို့ဖယားမှားတဲ့အတိုင်းမလုပ်ဘူးပစက်ကနှုတ်မိတ်နဲ့ရည်ထွက်ဖို့မှားခိုင်းတာကိုလှန်တာနဲ့နှစ်ချက်ဒေါနဲ့မောနဲ့ရိုက်ပလိုက်ဖယားတစ်ချက်သူ့ကိုမယုံမသိလို့လို့တဲ့ခန္ဓာပြုဝင်ခွင့်မရှိတော့ဘူးလို့ပြောလိုက်တာဖြစ်ပါတယ်ကြံတဲ့အမှားဒီတော့ရှိကောင်းရှိမယ်ဒါပေမဲ့ကြံတဲ့အမှားဒီကြောင့်မဟုတ်ဘူးဒီကိစ္စကြောင့်ပဲဆိုတာကိုကျွန်တော်တို့သိနိုင်တယ်ဒါလို့ဆိုရင်ခန္ဓာပြီဝင်ခွင့်မရတဲ့လူတိုင်းဟာငရဲပဲကြမှာလားဆိုတော့မဟုတ်သေးပါဘူးခန္ဓာပြီဝင်ခွင့်မရပေမဲ့ကောင်းကင်ဘုံရောက်မဲ့လူတွေလည်းအများကြီးရှိပါတယ်သူတို့ကောင်းကင်ဘုံရောက်ရတဲ့အကြောင်းရင်းကတော့ဖခင်ကိုယုံကြည်တော်အဖြစ်ကြီးကျူးတော်ကြောင့်ပဲသူတို့လည်းကယ်တင်ခြင်းရပါတယ်ဆိုတာကိုဒီကနေ့အနေငယ်ပိုင်းခြားနားလေဖို့ဝင်ငှချင်ပါတယ်တရားရှိပေါ်မှာဖျားရှင်တာ၍ကောင်းချီးပေးပါစေအာမင်